ကျောင်းမြတ်လုပ်ငန်းရှင်များအတင်းကဦးဆောင်ပြီးဒုတိယအကြိမ်မြောက်ကျောင်းမြတ်ပြပွဲကိုမြကြီးနားမြို့မှာကျင်းပပြုလုပ်နေပါတယ်။တူတူအောင်သတင်းပေးပို့ထားပါတယ်ရှင်။ကချင်ပြည်နယ်ကျောင်းမြတ်လုပ်ငန်းရှင်များအတင်းရဲ့ဒုတိယအကြိမ်မြောက်ကျောင်းမြတ်ပြပွဲကိုမြကြီးနားမြို့စက်မှုရက်ကွက်မှာရှိတဲ့ကျောင်းမြတ်ဝန်မှာမေလ14ရက်နေ့ကနေ16ရက်နေ့ထိဖွင့်လှစ်ပြသရောင်းချနေပါတယ်။ဒီပြပွဲမှာနိုင်ငံသားလုပ်ငန်းရှင်တွေအတွက်မြန်မာကျပ်ငွေနဲ့ရောင်းချသွားမှာဖြစ်ပြီး ABCD အဆင့်ရှိတဲ့ကြောက်စိမ်းကြောက်မြတ်အတွဲပေါင်း900နီးပါးပြတ်တရောင်းချသွားမယ်လို့ကချင်ပြည်နယ်ကြောက်မြတ်လုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောပါရယ်ဒုတိယအချိန်ကျတို့တို့ကြောက်တွဲပေါင်းက495တွဲရှိပါတယ်ဒါပြစ်မှကျွန်တော်တို့14 15ကကျွန်တော်ကြောက်ကြည့်မယ်16 19 18ကကျွန်တော်တို့တင်တာအိပ်ဖွင့်လုပ်မယ်အဲ၃ရက်ကိုအိပ်ဖွင့်လုပ်မယ်၄ရက်ကိုကျွန်တော်ကြည့်မယ်။ဘာကြောင့်လဲဆိုတော့16ရက်နေ့မှာကျွန်တော်တို့တစ်ခေါက်ဖွင့်မယ်။အခုရှိတဲ့တွဲပေါင်းထဲက၃ပုံပေါ့နော်။တပုံကိုကျွန်တော်တို့16ရက်နေ့ဖွင့်မယ်။အဲ16ရက်နေ့ဖွင့်ပြီးမှမရတဲ့လူအတွက်ဒုတိယနေ့ကိုပြန်ယူစားပါဆိုပြီးမှကျွန်တော်တို့အနေနဲ့အဲ့လိုလုပ်ထားပါတယ်။ပြီးမှ16 19မရတဲ့လူ17ရက်နေ့ကြောက်တွဲပြန်ရပြီဆိုပြီးမှကျွန်တော်တို့ကအဲ့လိုပြီးမှမရပြီးမှနော်ကျွန်တော်၃ရက်ဖွင့်ခြင်းဖြစ်ပါတယ်။ပထမအကြိမ်နဲ့အခုဒုတိယအကြိမ်မှာပြည်တွင်းဝယ်လက်တွေအတွက်မြန်မာကျပ်ငွေနဲ့ရောင်းချခဲ့ပေမဲ့လာမယ့်2019ခုနှစ်နှစ်ကုန်ကနေမှကျင်းပမယ်။ကချင်ပြည်နယ်ကျောက်မြက်လုပ်ငန်းရှင်များအသင်းရဲ့တတိယအကြိမ်မြောက်ကျောက်မြက်ပြပွဲမှာတော့နိုင်ငံသားငွေနဲ့ရောင်းချသွားမှာဖြစ်တယ်လို့လည်းကချင်ပြည်နယ်ကျောက်မြက်လုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောပါရယ်။မြန်မာကျပ်ငွေပြည့်စုံရဆိုတာကျွန်တော်တို့လောဆယ်ဆိုပေါ့။အဲလွန်ခဲ့တဲ့ပထမအကြိမ်ကကျွန်တော်မြန်မာကျပ်ငွေပြည့်ရပါတယ်။နောက်ပြမအဲ့ချိန်တော့ CD ပဲရဒါပေမဲ့ဒီတစ်ခေါက်တော့ဒါဘာဖြစ်ဖြစ် ABCD ပေါ့နော်မြန်မာကြက်ငွေနဲ့လောဆယ်တော့ဒီခုပြုတ်ပြီးမရတယ်ဘူးပေါ့ဒီတက်ကြအချိန်မှာကြာဒီအခုဥပဒေမူကြမ်းရေးဆွဲထားတဲ့အထဲမှာတော့အဲဒုက္ခခွန်ဆောင်ပြီးတော့ကြောက်အရင်ဖြတ်တာကြောက်များကိုမြန်မာကြက်ငွေဖြောင်းတော့နိုင်ငံခြားငွေဖြင်းတော့ငကောင်းစုတဲ့ဟာကိုကျွန်တော်တို့အနေနဲ့ဒီဥဒေမူကြံတယ်ဗျာမနေဥဒေတော့မထွက်သေးဘူးပဲနော်အဲထွက်လာလို့ရှိရင်ဒါကျွန်တော်တို့တွေအလားအလာအများကြီးရှိသွားပြီပေါ့ပြည်ရင်းဝယ်လက်တွေအများဆုံးအနေနဲ့ကတော့စကိုင်းမန္တလေးစတဲ့အရက်တွေကကြောက်စိန်ပတိလုပ်ငန်းရှင်တွေနဲ့လက်ကောက်လုပ်ငန်းရှင်တွေအများဆုံးလာရောက်ကြပါတယ်ပထမအကြိမ်ကြောက်မြက်ပြပွဲကို2018ခုနှစ်မလ26ရက်နေ့ကနေ30ရက်နေ့ထိကျင်းပခဲ့ပြီးအဲဒီပြပွဲမှာပြသခဲ့တဲ့ကြောက်မြက်တွဲပေါင်း338တွဲတွေက195တွဲရောင်းချခဲ့ရပါတယ်ကျမတူတူအောင်ပါ